Sì, Wow, sono così di GGGG! Liguria. Woo! Di Liguria, no? Papaya, Ciao, Gesù non è di Dio! Catania. Sani. Tutto il giorno che ho fatto anche io, America va di Liguria, ma va bene, eh? Ah, ciao! Hello, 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 we, mingalava. Today karo, no? Today karo, video apai asa liru ku jibi ma, no? Ei, tingkan ni no ma, no? Lenet chare, bomu a jongo, no? Ei, CDM, no? CDM sitari, don't that chet, no? No? Bomu, bedule? Ei, bomu ye interview ko, no? CDM dat ma do dari ye. Don't chat ko atika chi ya ma phit par no ai video file le ma la khin ma ka lo te ma video file a pai asa le li ko chi chi ya no le ji phin dok ko nde ku le ma sa lo ti ma no te le ne la te le ne ai sa khan ma no lu ma shi do bu lu ma shi do bu le sat chi ya no e lo ta ka ma ti lo twa chi cha no Ini sih kita. Melo, mai sange ya ya. Nyam. Elo, terus zoom deh soi tara. Cici, lu mesti u. Udam betang ya saya kaga. Kaga jangan zoom iye tu. Kui mesti deh, si kui mesti deh. Oke, di mana kalau no? Papa ya tu, cici yang no. Papa ya tu. Jadi video ni deh dua, lu beri sanggu lah. Tông lông nó, wow, nhá chi mẹ. Sang tông lông, bị. À, nhá chi mẹ. Mà lại cũng nông sang. Xì xa. Wow, xì chi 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 chi. Woo. Bị lùi ra nó. Papa, nhà Jesus đi. Chào anh nè. Sang đi. À, nhá chi mẹ nó chi. À, bắt. Tám yếu cô đồng. Thì mà lấy gì đi? Wow. Okay. Tali di video file ni kau cuci cuci ang, no? Di mana dulu saya tan tahu tak, no? Nada cuci ang. Mai deh, no? Mike, Mike. Mike, no, Mike, no. Nice. Okay, thì mà bố mà tự yêu cái video phải có về sẽ chỉ nào, no. Mà chỉ là lần nào cảnh đông nhân đủ để tập hôn đi này đi PDF đi cả. กองลงซี้ยงตัวจ้ะพี่อะหุเล่นนี่ถ้าซี้ยงนี่จ้ะพี่ยังงงนี่ถ้าหมอเย็นว่าตู้เพื่อนเนี่ยตู้ตู้ดีตาเนี่ยตู้ตู้ดีแม่เนี่ยตู้ตู้ตายเนี่ยตู้นี่จ้ะละตู้หาเนี่ยตู้ตู้ตู้เนี่ยมีดีตาด้วยแบบตู้รู้เล่าจ้ะละกูหาไอ้หลวงหมอกองลงซี้ยงนี่จ้ะพี่ซี้ยงยงเนี่ยกูไต่เว้าพอสาวนี่พี่ไอ้ตู้ตู้เนี่ยมีดีตาด้วยแบบตู้รู้เล่าจ้ะละกูหาไอ้หลวงหมอกองลงซี้ยงนี่จ้ะพี่ ตะบงโก้ตะบงโก้ตะบงเนี่ยดูเอาเนี่ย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 เนี่
ตะบงบัวเปลี่ยนหยอดพี่รอโหอะกูเปลี่ยนพี่รอตะบงนี่แหละซิซิพันซิคันพี่รอซิซิเมี้ยนๆคันพี่รอคงต้องตะกะแม่ณีทาปုံสันမျိုးတွေလုံနေတာဟုတ်လားဘယ်တော့ရှင်းတာဘုကောင်းလိုက်တယ်လက်ရှိ
အခုဆိုရင်ဂျာလူတက်မြော်ကဆောင်းအင်းလူကိုအမေရိကန်ကပြည်သူတွေတောင်မှပါတယ်လေအားကြနေOkay, hey, tingkan ni nong piuha mu no, tu ye interview ne patte pema no, tu ye, tima ti tatin ku na thong pema, ti tatin ye nong makara no, hey, CTM, tap mato tari ye, no, sakawain ku, turu ye tung tachet ku sen na thong ya ma pipare no, satsan mu si le no, ti tatin ku yi na thong ya.မင်္ဂလာပါရှင်တင်ငယ်ညီနောင်ပြူဝမှုဟာဧပြီလ5ရက်နေ့မှာ KNU PDF တွေရဲ့ပူးပေါင်းတိုက်ခိုက်မှုကြောင့်စစ်ပြူဝဌာနချုပ်ကိုစုဟာသွားပါတယ်။မြောက်ရီရွှေဘုတ်ကိုနေရာကိုရောက်ရှိနေတာဖြစ်ပြီးပုံမှုကြီးစောချစ်သူရဲ့အကူအညီနဲ့ဆက်ပွားခဲ့တယ်လို့လည်းသိရပါတယ်။စောချစ်သူရဲ့အကူအညီနဲ့နော်။စာပါခတင်ငယ်ညီနောင်ဖလာရ355 356 359ကရဲမေမိသားစုဝင်တွေကိုငဲတွက်ပြီးဆက်ပွားခဲ့တာမို့အရေးယူခံသွားမယ်လို့ရတခတိုင်းမှုကိုတင်ပြထားတယ်လို့လည်းသိရပါတယ်။မြောက်ရီမြို့အနီးတစ်ဝိုက်မှာခလာရ295တန်ရေးဌာနချုပ်ကလည်းအလံမြူထောင်လက်နက်ချအသေးဝင်ခဲ့တယ်လို့သိရပါတယ်ရှင်။တိုက်တော်ရှိတဲ့မြို့ဟာပြီးတဲ့နောက်သင်္ကန်းညီနောင်မြို့ဟာဌာနချုပ်ဟာရတခမှာဒုတိယမြောက်ကြာဆုံးခဲ့တဲ့မြို့ဟာဖြစ်လာခဲ့ပါတယ်ရှင်။ NEXT NEXT Okay, ဒီမှာတော့ဒီညီအကိုရီရဲ့တုံးတက်ချက်ကိုပဲကျွန်တော်တို့ဆက်လက်နားထောင်ရမှာဖြစ်ပါတယ်เนาะအဲ့ဒီကန်ညီနောင်စစ်ပြူဟာမိုးရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တင်ပေးထားပြီเนาะကျွန်တော်သူ့ရဲ့အင်တာဗျူးကိုနားထောင်တော့เนาะကျွန်တော်သိတဲ့ဘောမတူဘူးเนาะအဲ့ဒါကြောင့်ကျွန်တော်ကောင်းစင်တတ်ထားတယ်ပါအကြီးအောင်ညာတယ်เนาะပါအကြီးအောင်ညာတယ်အဲ့လိုကောင်းစင်ပေးထားတယ်เนาะ Okay, ဒီမှာအဲ့ဆရာကြီးရဲ့တုံးတက်ချက်ကိုပဲကျွန်တော်တို့ဆက်လက်နားထောင်ရအောင်เนาะအလုံးမင်္ဂလာပါဗျမင်္ဂလာပါတို့ဒီနေ့တော့ဒါကျွန်တော်တို့ CDN စစ်သား3ယောက်ပေါ့နော် CDN စစ်သား3ယောက်ကျွန်တော်တို့ KNP နဲ့အကြောင်းလေးနည်းနည်းပြောကြမယ်ပေါ့ KNP နဲ့အကြောင်းတော့ KNP နဲ့စီးရေးတရင်နေတဲ့ပေါ့နော်အဲဒီနေ့လက်နက်ချသွားတဲ့အဲ CDN လက်နက်ချအညံ့ခံတဲ့စစ်သားတွေနဲ့ပတ်သက်ပြီးတော့ CDN တော့မဟုတ်ဘူးနော်လက်နက်ချအညံ့ခံတဲ့စစ်သားတွေနဲ့ပတ်သက်ပြီးတော့ဘလို့အမြင်လေးရှိတယ်ပြီးရင်ဒီကကျွန်တော်ဘေးမှာထိုင်နေတဲ့ညီကိုတွေဘလို့ခံယူချက်ဘလို့စိတ်ဓာတ်တွေနဲ့ထွက်လာခဲ့လေဆိုတဲ့ဟာကိုကျွန်တော်မင်းမြန်စုံနှန်းဆက်စုသွားမှာဖြစ်ပါတယ်ဗျအဲ့တော့မိတ်ဆက်ပြပါကျွန်တော်အမှန်တရားကိုအချင်းမြန်တိုင်ရဲရဒုတိယကျော်နိုင်စုဖြစ်ပါတယ်ဒုတိယကျော်နိုင်စုတာချန်နော်ဟုတ်ကျွန်တော်ကတော့အမှန်နဲ့အချင်းမြန်တိုင်ရဲကိုယ်ကတော့တောင်းမှု96တခုတက်တယ်ဗျတသားဟင်းတော်ဦးပဲဒါတော့ကိုကျော်နိုင်စုဒါတော့ကိုဟင်းတော်ဦးပေါ့အဲ့တော့ကိုကျော်နိုင်စုကိုတခုမေးကျင်တာကပေါ့နော်ဟောပေါ့ဒီဘလို့ခံယူခြင်းနဲ့ထွက်လာခဲ့တာလေပြီးရင်ထွက်မလာခင်တော့ကဒီ CDM မလို့ခင်တော့ကဒီ KNB နယ်မှာဘယ်နေရာတွေမှာအဲဟိုရှေ့တန်းနေရောက်ခဲ့ဘူးလေဝင်ခဲ့ဘူးလေပေါ့ကျွန်တော်ဒီဥစားဆက်စင်ရေးထွက်လာတော့ဒီလက်ကြီးတို့ချက်တောင်းစိတ်တို့အဲမထောတို့ခွေးတီတို့ပဲသွားခူးတယ်တောင်းသုံးလုံးသွားခူးတယ်အဲ့ပဲသွားပြီးတော့ဆက်စင်ထိုးခဲ့ဘူးလေတက်မှာ5ပဲလားတက်မှာ5ပဲဦးအဲ့တက်တက်မှာ5တက်မှာ6တက်မှာ9ပေါ့အဲ့လိုပေါ့9ဟုတ်ဟုတ်ဒီအောင်ညီလေးအောင်ကျွန်တော်ကတော့စတင်ကင်မီနမစားထိုးတော့ညောင်ရီညောင်ရီဝေါ်လီလန်ပေါ့ကဟိုဟာကြော်ဝဘုကုန်းတို့ညောင်နပင်ညောင်နပင်ကုန်းတို့အိုင်နာလောက်ပါပဲအိုင်နာလောက်မှာပဲသူနေရာ3နေရာပဲခဏပဲတောင်းရင်ထားဆောင်မျိုးလည်းမဟုတ်ဘူးအဲ့ဒီနေ့ဒီနေ့ဘောနော်တကယ်ဟိုတကယ်တကယ်ဝင်အတိုက်ခံရတာမှာပေါ့နော်သူတို့တကယ်အသက်ဆုံးရှုံးရမယ်လို့ထင်မြင်တဲ့အချိန်ကြာကမှတချို့စစ်သားတွေရပါတော့ချို့စစ်သားတွေရလက်နဲ့ချကြတာပါတော့လက်နဲ့ချအညံ့ခံကြတာကျွန်တော်တို့ဒီညီကိုနှစ်ယောက်ကအရင်ကတည်းကကိုစိတ်နဲ့ကိုဒီဘက်ကိုပဲကူးပြောင်းလာတာဖြစ်တဲ့အတွက်ဘလို့စိတ်ဘလို့ခံယူချက်ကြောင့်ဒီဘက်ကိုကူးပြောင်းလာဖြစ်တဲ့ဆိုတဲ့ဟာလေးကိုကျွန်တော်ဆိုရပြောပြပါဘလို့ဖြစ်လို့ဆိုတော့ကျွန်တော်ကဒီစစ်တပ်တွေကိုကျွန်တော်ပြောမှဆိုရင်ကျွန်တော်15နှစ်20ကြီးကျော်တောင်းထားခဲ့ကုန်တယ်ကျွန်တော်ထားဆောင်ခဲ့တဲ့ပုံစံမျိုးနဲ့အခုပုံစံမျိုးနဲ့မတူတော့ဘူးအရင်တော့စစ်သားဆိုရင်လူချစ်လူခင်လည်းပေါ်တယ်။ဘယ်နေရာမှာနေနေဘယ်နေရာမှာဘယ်နေရာမှာတော့အကုန်လုံးကဝိုင်းဝန်းဆောက်ရှောက်ကြတယ်။အခုကအဲ့လိုမဟုတ်တော့ဘူး။စစ်သားနေတာဝိုင်းရိုက်နေတာ။ဘာလို့လဲဆိုတော့ပြည်သူတို့ကိုဒုက္ခပေးတာများနေပြီ။ဒီဘာလို့ဒုက္ခရပြလဲဆိုတော့ယူရတဲ့ဝင်ပြီးဆိုရင်ဘာလို့မလဲသူဒီကြက်ရိုက်တာတို့နွားရိုက်တာတို့ခွေးရိုက်တာတို့လုံးတတ်နေမယ်။သူစားတော့သူတောင်းလို့ရမရသူခိုးတယ်။ခိုးမရရင်သူရိုက်တယ်တတ်တယ်စားတယ်အဲ့လိုရတာပေါ့။အဲ့ဒါကိုကျွန်တော်ကဘယ်မှာခံနိုင်တော့ဘူးပြောမစရာလူလူပဲမကြည့်ဘူးပေါ့မကြည့်တော့ကျွန်တော်လည်းမနေတော့ချင်မနေရနဲ့ကျွန်တော်အဲ့ဒီပြည်သူပဲပြန်ရက်တည်ပြန်ရတာနော်ပြည်သူကကွယ်မဲ့တ
ตั้งมาตัวแกเอลอยู่มาเยสเซตตาปีตูริโกนิกเซตตาปีตูริโกอันไหนจิตตาเอร่าโกจโนโรกะมัตยาบุลุเปียวระเนาะโปมาลิติโปวะนี่เลยอ๋อน้อยเราสุดท้ายดาวเงินเราสุดท้ายเลยยังไงมาเข้าอุสุเมย์อืมสุดท้ายเราเช็ดเลยเนาะสุดท้ายเราเช็ดเลยทั้งป่าวมันเช็ดอะไรสักสักนิดก็มีสักนิดก็มีใจดาวเนาะสักนิดก็มีใจกูข้อหน้าไม่เนี่ย เราได้ไก่เนาะเราว่ามันใจเดียวกันอยู่ที่พักกูสิไม่เราได้บ่ที่นี่น้องที่งั้นนี่น้องอยู่อาหมูสุรเชียงวะเนาะดูเปล่าละก็ดูอินาบิลิตัวไรเดียวเนาะดูอินาบิลิตัวไรเดียวก็ตัวเอาก็เต็ดเดียวดูเกจิโร่บ่เนาะเกจิโร่ดูวาพิไลเดียวเนาะส่งพิไลเดียวเดี๋ยวมีแล้วในชาบุด้วยส่งพิไลเดียวสุดเลยหาก็ดีอารมณ์อยู่ ของเราเนี่ยเด็กเกี้ยวเสียใจมันเด็กเกี้ยวเนาะของเราเนี่ยเด็กเกี้ยวเอาก็ดูดีเนี่ยเอาจี้เลยล่ะตัวตัวเนี่ยอาจารย์เนี่ยไปตัวละล่ะที่อะไรแต่ที่มันนี่ดวงขานาจะดีเช่เปรียบเปรียบว่ากูเนี่ยจอมจี้แกเนี่ยจอมมาจะเราชีนามาถอดถอดเราทำมาเป็นเราทำมาเป็นนี่นี่เรื่องของมันจะตัวผู้ก็ตัวจีเด่นเราเอาเรื่องไงได้ก็ไม่จีบอะไรอ๋อนี่ก็รู้ยามกูเลยนี่แล้วในใจตัวเราว่ามาตาเราดูว่า มาดาวเราดูมาดาวเราดูนะส่งเชื่อเชื่อว่าเอาเรื่องไงได้อยู่ยาได้สุดแล้วเราดูภาษาการเปลี่ยนไปสิอะไรอย่างเงี้ยดูนายน้องเราดูลงว่าเทนเราดูด้านในใจเนี่ยขนาดไหนได้ในเมืองที่น้องเอาก็ก่อนเนี่ยตีแค่ไม่หยุดดูใต้นิ้วมาไปบ่ตู้นี่เนี่ยเปล่าซาเรียคุณลุงอยู่ว่าทำไมอยู่ง่ายๆสุดลุ่ยสิโอ้ยยังดีใจไว้ไม่เพี้ยนเนี่ยกงลุงดู นั่นใช่เหรอเดี๋ยวเราดูยาเหรอตามไปตามไปดูเชิงสมุนเราเหรอต้องมีอะไรเป็นเราดูยาเส้นดีเราเล่าไปเนี่ยคุณเชียงยามาตัวนี้ไอ้คนไทยได้เชียงยามาโอ้ตีมาเจ้าอยู่เหรอแต่ในชาเลยดาวเดี๋ยวไอ้ลุงไอ้ลุงมีวันนี้มาจริงหรอเออว่าโอ้กูจะในสู้ติดเชื้อไม่จริงนะวะเนาะว่าเป็นเนี้ยเป็นเนี้ยนี่ทราบอยู่ซีเรียนทราบลูกเหรอเราดีอยู่จ้าวเด็กเด็กก็สกังกงไต่ลุยยาบีอ่ะ ไอ้มาจอดแทงยากเลยแต่ถึงไงนี่นะมาจอดตรงนั้นเราเสี่ยงเดือดเลยเสี่ยงเดือดแทงไม่เจอดูดีซีจ้าบ้าซีจ้าเป็นมาที่วิดีโอแทงไม่เจอเลยแบบเสี่ยงเสี่ยงมาเลยเสี่ยงวิดีโอแทงไอ้มาดูเสี่ยงไงเราเป็นอะไรน่าเบื่อเนี่ยจอดดีเจ้าตรงนี้ตรงนั้นกูเป็นเสี่ยงเลยไอ้เสี่ยงวิดีโอไอ้มาจอดแต่เว็บพีทำไมเนี่ยไอ้มาดีเจ้าตรงนี้พยายามจอดยิ่งกับเสี่ยงเสียอะไรใช่ไหมว่าตรงนั้นละจ้าไอ้มาแต่เว็บสับพี พี่จอดีจีโอซาตอนนี้เป็นอะไรดีกี่ปีพวกสังกัดยังไอ้เป้าจอดเปลี่ยนเราสู้สู้กันเนี่ยแทนยาดูเสียงปุ๊บจอดไอ้มาตรงยาไอ้บินเราไอ้เซตเราไม่ได้เราอุดรสุขีกว่ากุศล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 ที่เป้ากังกุศลกุศลอะไรไอ้มาจอดีเปลี่ยนเงินมาตัวเนี่ยไอ้เนี่ยนะเราไปดีจังเงินมาเนี่ยไอ้เนี่ยไอ้บินเนี่ยไอ้ดีเลโก้เอากระทะดีเนี่ยดูมาดีแบบว่าแม่จอดว่าเปลี่ยนมาละ ที่ดูแบบวิญญาณที่มาจอดที่ดูแบบวิญญาณที่มาจอดทั่วโลกกันแล้วเนาะเออสังเกตุเลยดีที่ชมพูเลยอ๋อดีพอดีอ่ะอ๋อเลี้ยวไปสักแค่นี้ปลุกทั่วโลกอ่ะเออน้องก็หลายสักแค่ย้อนนำไปกองหมดตั้งมาลีลีอาพิวามุจ่าเนี่ยเว้ยอ๋อเนี่ยมุสไนวันเนี่ยอุ้ยเว้ยมึงอ่ะผมมึงมุสไนวันเนี่ยจ่ายกองไอเนี่ยเนี่ยแต่เวทีรูมาพิจารณาเว้ยว่าที่แบบขนาดใหญ่น่าเชื่อเว้ย เนาะเนาะเลยเรือเต็มมือเป็นสมัยส่วนเนาะเลยเต็มอยู่ชีไรอะไรมาผมจะน้ำมันนี่แกทำไมมันนี่จะน้องร้องมันนี่จะน้องอะไรอย่างเงี้ยกบร้านนี่ใช่เสียบอยู่เนาะร้านนี่อยู่อยู่การร้านนี่ด่าวะการร้านนี่อะไรใช่ไหมเขาก็เลยใช้ได้ที่ว่าก็อยู่ดีอะไรกินไม่ยอมย้ายแบบกินไม่ยอมย้ายแบบที่ว่าผมบอกกูตัวผมตัวอ่าผมบอกก็พอเสียบอยู่เนาะร้องเพลงให้ยอมย้ายแล้วเนาะเอาไปเลยเนาะเจ้าหน้าที่เนี่ยนะกับเพื่อนมาเนี่ยเนาะ
ဒီနေ့ကျွန်တော်ပြောချင်တာကထွက်လာလို့မရဘူးထွက်လာလို့မရဘူးเนาะဘလို့ချိန်ဆက်ရမှာမသိဘူးဆိုတော့เนาะတက်ထဲမှာတက်ရှိချိန်ဒီပိတ်မိနေတော့လူများပေါ့เนาะဒီမှာဒီညီလေးဆိုရင်ဒါရဲဘော်ပဲရဲဘော်ဆိုပေမဲ့သူကနဲ့သူဘလို့ချိန်ဆက်ရမှာလဲဆိုတော့ရအောင်ချိန်ဆက်ပြီးတော့မှဒီဘက်ဖွဲ့စည်းနဲ့တခါလေးဒိုက်ရိုက်ချိန်ဆက်ပြီးတော့မှရအောင်လာနိုင်တယ်လက်နဲ့ပါယူပြီးတော့မှထွက်လာနိုင်ခဲ့တဲ့เนาะတာတကောက်ကြီးချင်းအပြင်ခင်ဗျားတို့ဒီဘလို့ဆက်လုပ်ရမှာလဲဆိုတဲ့ဟာကိုဒီဗီဒီယိုဖိုင်လေးကိုကြည့်ရင်တော့ဘောပေါ်လိမ့်မယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ဗျ။အဲတော့ဒီကျွန်တော်တို့ဒီဆောက်ဝင်နေချင်းတော့ဒါကျွန်တော်တို့က CDM ပေါ့နော် CDM ပေါ့အခုနောက်ပိုင်းမှာဒီလက်နက်ချအញ្ញံခံတဲ့ကောင်တွေအလံမြူထောင်တဲ့ကောင်တွေဟိုကြတော့ဘလို့မြင်တယ်သူတို့ကဘလို့အတန်းသားမျိုးလဲဘလို့မျိုးသတ်မှတ်တင်လဲဆိုတဲ့ဟာဒါဒီကညီကိုနှစ်ယောက်ရဲ့အမြင်လေးပေါ့နော်ဘလို့မြင်လဲ။ဟုတ်ကျွန်တော်ကဘလို့မြင်လဲဆိုတော့သူတို့ကဟိုဘလို့ပြောမလဲကိုတာနေရောတော့သိမလား ACC လိုက်နေပြီးတော့ကိုဘလိုမဟိုကျောင်းထွက်လည်းမရတော့ဘူးဆိုတဲ့အချိန်ကြတော့မှတရားတော့မယ်ဆိုတဲ့အချိန်ကြပါဗျာကြော်အားလန်နဲ့လမ်းယူထောင်ရတာနဲ့ပြီးတော့လက်နက်ချရတာနဲ့အဲ့လိုကျွန်တော်မြင်တယ်ဗျာဟောထွက်လာကြတော့ဗျာသူတို့စိတ်ထဲမှာလောကထွက်လာကြတယ်ဆိုရင်တော့တနည်းမို့တနည်းတော့သူတို့ကျင်လို့ရတယ်နောက်ဆုံးကုံကုံဗျာတနက်ကိုဟိုအနောက်လှည့်ပြီးတော့နောက်ဆုံးကုံကုံဗျာတနက်အနောက်လှည့်ပြီးတော့ဟို PDF ဘက်ကိုသူတို့ပြေးသွားလို့ရှိရင်သူတို့ဘယ်သူမှမပြေဘူးအဓိကတနက်ကိုအရှိရလွယ်ယူသူတို့မသွားရမယ်တော့သူကမစွန့်လာရဲ့ဗန်နဲ့ဟိုတာရင်တာတယ်လို့သိမလားဟိုရွာတွေဝင်လာဟိုဟာခိုးစားလာရဲ့ဩသူပြောတာကတော့เนาะတနတ်ကို knock ကနဲ့လွယ်ရင်အဲ PDF PD ကမပြစ်ဘူးတဲ့စိတ်ကလွယ်တော့ပြစ်တယ်เนาะအဲ့ဒါအလေးလိုဝင်မဲ့ဂျူရီဘဟုတူတာရအောင်ဗောနော်ရွာရလူတွေဒီမှာအဲ့ဒီမှာကြံခဲ့တဲ့ပစ္စည်းရွှေတွေပါယူလိုက်ပစ္စည်းခိုးပြီးယူလိုက်နေတာတာရင်တာတယ်လို့အေးဆေးနေပြီးတော့မှတော့ကိုမတာတော့ဘူးကိုတရားမယ်ဆိုတဲ့အချိန်မှာလမ်းမြူထောင်လာလဲနေချတယ်ကျွန်တော်တော့အဲ့လိုမြင်တယ်ဟိုကျော်နိုင်ဆိုးရောဒီကောင်မဲဆိုတော့သူတို့ကအခွင့်အရေးလည်းမတားတော့ဘူးလေဆက်တိုက်ကိုလည်းနိုင်မှာမဟုတ်တော့ဘူးအနေနဲ့အတွက်သူတို့ကတော့ဒီလိုပုံစံပဲလုပ်မှာပဲဒါပေမဲ့သူတို့ဝင်ကျွန်းလို့လည်းမဟုတ်ဘူးသူတို့ကဒီကောင်မဲဆိုတော့မနိုင်တော့အဆုံးချက်မုံလို့အညက်ခံပြီးဝင်လာတာအဲတော့ဒီညီကိုနှောက်ပြောတာပေါ့နော်ပြီးလို့ရှိရင်အားဒါကျွန်တော်တို့အောက်ချီတပည့်တွေရဲ့နော်တပည့်မိသားစုဝင်တွေရဲ့အသက်တွေကိုတော့သူ့ဘဝနဲ့ရင်းပြီးတော့မှကယ်ဆယ်လိုက်ပါတယ်ဆိုတော့တင်ငန်းကြီးတော့ဗျူဟာမှုရောင်းလေးကျွန်တော်ကနည်းနည်းပြောပြမှာပေါ့သူဆိုလို့ရှိရင်ဒါအဲဒီဟိုပါပေါ့တင်ငန်းကြီးတော့ဗျူဟာဆိုတာကအခြေချဗျူဟာဆိုတာကအင်မတန်ပတ်စံရတဲ့နေရာဖြစ်တယ်ပေါ့နော်ပတ်စံရတဲ့နေရာဖြစ်တယ်အဲအမျိုးမျိုးပေါ့နော်အဲဟိုအဂရိအမျိုးမျိုးလိုက်စားလို့ရတဲ့နေရာဖြစ်တယ်အဲသူဒီနေရာကနေသူခါခွင်းတင်းနေတော့မှတော့အိတ်ထဲကိုထိုင်ထဲနေပြီးတော့မှเนาะတကယ်တကယ်သူ့ကိုဝင်တိုက်တော့မယ်ဆောနာညီလေးပြောလို့သူတရားတော်မယ်ဆိုတော့အချိန်ကြတော့မှအောက်ကမိသားစုတွေကိုငဲလိုပါဆိုတော့ပြယုံနဲ့လာပြီးတော့မှခလာတဲ့ဘူဟာမူမျိုးကတော့ကျွန်တော်တို့ကဘလို့မှလက်ခံလို့လည်းမရအောင်အထင်လည်းမကြည့်ဘူးမေးမေးပြီးနှုတ်သီးတွေရရမှာတရားဟိုကျွန်တော်သူဖြေတဲ့ဟိုဟာကိုသူဖြေတဲ့အင်တာဗျူးကိုနားထောင်ပြောပေါ့နော်ဒါပေမဲ့ तू ကပြောလိုက်တယ်နိုင်ငံတော်ကဟိုပေကွာဖြစ်တဲ့ဟိုချမှတ်တဲ့ပြည်တံကိုလည်းသူခံရမှာပေါ့ဆိုတော့ဒီလူအများကြီးပေါ့နော်600ကျော်ပေါ့နော်600ကျော်ကိုတစိုးတစီးတဲ့အဲခေါ်ပြီးတော့မှဒီလိုမျိုးလက်နက်ချအញ្ញံခံလိုက်တဲ့ဗျူဟာမှုကိုတော့ဒါကတော့ဟိုဆော့ဘူကတော့မင်းအောင်နိုင်ကတော့ရှက်ရှက်နေရတော့ဘင်းမှာပဲလို့တော့ဒါကျွန်တော်အနေနဲ့မြင်တာပေါ့နော်ရှက်ရှက်နေရတော့ဘင်းမှာပဲ तू ကဟိုဘာဖြစ်မဲ့ဟိုတသက်တကျွန်းထောင်တန်းတသက်တကျွန်းကြာရင်ကြာမကြာရင်တော့တေတံလောက်တော့အဲတေတံလောက်တော့သွားမှာဒီလိုလဲပေးတင်တယ်လို့တော့ယူဆတာပေါ့နော်ဒါဘပိုက်ကိုမြှောက်ပြလိုက်ပြီနော်ဘပိုက်ဘပိုက်တပည့်ကိုပြင်းတာပြင်းတော့လို့ပြည့်ပြည့်အဲပြည့်ပြည့်ပါလေအားပြည့်တယ်နော်အဲ့တော့ကျွန်တော်ညီကိုလေးဒါတို့အဲဖြတ်တန်းလာတဲ့အတွေ့အကြုံလေးတွေအပြီးတော့ဒီနေ့ဒါပြည်သူတချို့ပြည်သူတွေကဟွာဖြစ်တာပေါ့နော်တချို့ပြည်သူတွေကပြောကြတယ်အဒီကောင်လေးကိုအရှင်မထားနဲ့ပေါ့နော်ထမင်းဘိုးကုံနဲ့ဟွာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလူတွေကိုအရှင်ထားကိုထားအောင်ပါပါကျွန်တော်တို့တစ်ချိန်ချိန်ကြလို့ရှိရင်ပြန်လဲအေးအေးယူဖို့အတွက်တို့ပြည်သူတွေပေါ်မှာဘာကြီးကျူးလွန်ခဲ့လဲဘာကြီးလုပ်ခဲ့လဲဘယ်နေရာတွေကိုပြစ်ခတ်ခဲ့လဲဘယ်နေရာတွေကိုမီးရှို့ခဲ့လဲဆိုတဲ့ဟာတွေကိုကျွန်တော်တို့ကပြန်ပြီးတော့တို့ကိုအတိတ်တည်းအဖြစ်ပြန်ယူရမှာဖြစ်တဲ့အတွက်တို့ကိုယ်တိုင်မပါဝင်ခဲ့ရင်တော့ပါပဲပါဝင်နိုင်ပါဝင်ခဲ့တဲ့လူတွေကိုတဦးတယောက်ချင်းဒီတို့ဖော်ထုတ်ပေးနိုင်တဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ကတို့ကိုတော့ခဏတစ်ဖြုတ်တော့တီးခံပြီးတော့သမင်းတော့ကြွေးထားအောင်ပါပဲတော်လိုင်းပြီးတဲ့တနေ့ကြမှာပြည်သူစီစဉ်တဲ့အတိုင်းပဲပြည်သူကလားဥပဒေချမှတ်ပြီးတော့မှဒီလိုဒီလိုလုပ်တင်ပါတယ်ဆိုတဲ့ဟာတွေဥပဒေချမှတ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့မှအရေးယူရမှာဖြစ်တယ်လို့ပြောကြရင်လည်းကျွန်တော်တို့ရဲ့စကားဝိုင်းလေးကိုဒီမှာပဲရုပ်သိမ်းလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျဟုတ်
โอเคโอเคเดี๋ยวนี้ก็ติดล็อกไปนะวิดีโอมาเปลี่ยนตัวจักรเนาะอารมณ์ของเจสุอเมียจีติมบาร์